အားလုံးပဲမင်္ဂလာပါ I'm Fusion နဲ့ကြည့်တော့ပါတယ်ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းလေးကအရေးတော့မကြည့်ဘူးဒါပေမဲ့သိထားတယ်ဆိုရင်ပြောစရာကောင်းတယ်ပေါ့နော်ကိုမသိတဲ့တကယ်ချင်းတွေလည်းပြန်ပြီးမျှဝေပေးလို့ရတယ်ဟိုပေါ့နော်အပြောအနေနဲ့သိထားမယ့်အကြောင်းလေးပဲဘာလဲဆိုတော့ Fusion ထဲမှာကျွန်တော်တို့ဒီငပြောသီးရယ်ပတ်မွန်ခင်ရယ် coffee ရယ်ဘယ်နားတွေမှာရှိလဲဆိုတော့ကျွန်တော်ပြောပြပေးသွားမှာ Okay စတာမဟုတ်ဘူးเนาะအတီ Okay အဲ့တော့တစ်ချက်လောက်ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့ဒီ Photoshop CC version နဲ့မှာကျွန်တော်တို့ edit tool ပါဆိုပြီးတော့မှပါလာတယ်ပေါ့နော်ဒီမဲ့ဒီ tool လေး Okay အဲ့တော့ဒီဥစ္စာလေးအကြောင်းကအခုကျွန်တော်တို့မြင်ရတဲ့ပုံစံလေးဒီအဆက်လေးတောင်းဆက်အဲ့ဒါလေးကိုကျွန်တော်တို့ကဟိုပေါ့နော်ငပြောသီးလေးပုံစံပြောင်းနေတယ်ဘယ်လိုမျိုးလုပ်မလဲဆိုတော့ဟိုဒါလေးကိုတစ်ချက်နှိပ်လိုက်เนาะ right click နှိပ်လိုက်နှိပ်ပြီးတော့ပေါ်လာတဲ့ box တဲ့အပေါ်တော့မှ edit tool ပါဆိုတာလေးရှိတယ်เนาะအဲ့ဒါလေးကိုတစ်ချက်သွားပြီးတော့နှိပ်လိုက်တယ်ဆိုရင်ဒီမဲ့သူဒီ box လေးကြာလာလိမ့်မယ် Okay တကယ်လို့ဒီလိုမျိုးမပေါ်ဘူးဆိုရင်လည်းရတယ် error မရှိဘူးဒီမှာရှိမနေဘူးဆိုရင်လည်း error မရှိဘူးကျွန်တော်တို့ဘယ်ထက်သွားလို့ရလဲဆိုတော့ edit ထဲကိုသွားလို့ရတယ် edit ထဲကနေပြီးတော့မှဟိုအောက်ဆုံးလာလိမ့်မယ်ဒီမှာ2 bar ဆိုပြီးတော့မှရှိတယ် Okay အဲ့တော့2 bar ဆိုတာလေးကိုကျွန်တော်တို့ချက်နှိပ်ပေးလိုက်တယ်ဆိုခုနကတော့ box လေးပေါ်လာလိမ့်မယ် Okay box လေးပေါ်လာပြီဆိုတော့ဘာလုပ်ပေးဖို့လိုလဲဆိုတော့ဘာမှလုပ်ပေးဖို့အထွေထူးမလိုပါဘူးကျွန်တော်တို့ဟိုပြင်ဆင်တဲ့အချက်လက်တွေပြင်ဆင်ပြီးသွားရင် Okay customize toolbar edit toolbar လေးအကြောင်းကကျွန်တော်ဟိုပြီးကြတဲ့တရတော့မှဗီဒီယိုလေးတင်ပေးခဲ့တယ်ဟိုသိကျင်တယ်ဒီအကြောင်းအရာလေးကဘာလဲသိကျင်တယ်ဆိုရင်အဲ့ဗီဒီယိုလေးမှာတစ်ချက်သွားပြီးတော့မှကြည့်ပေးလို့ရတယ် Okay အဲ့တော့ဒီ customize toolbar လေးကိုကျွန်တော်တို့အချက်လက်တွေပြင်ဆင်ပြီးတော့တဲ့အချိန်မှာပိတ်တယ်ဆိုရင်ကျွန်တော်တို့က keyboard ပေါ် shift key လေးနှိပ်ပြီးတော့ပိတ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ move tool လေးချိန်လိုက်မယ်နော် Okayဒါဆိုရင် banana လေးစတွေ့ရပါတယ်ကျွန်တော်တို့ Photoshop ထဲမှာသူက edit toolbar ရဲ့ style လေးကိုချိန်ပေးထားပါတော့ဘာရတော့မဟုတ်ပါဘူးအပြောပါ Okay ကောင်းပြီငါပြောစီစားပြီးသွားပြီဆိုတော့ကျွန်တော်တို့ဘာလို့မလဲပတ်မွန်ငင်စားမယ်ပြီးသွားပြီဆိုရင် coffee တောင်းမယ် Okay ပတ်မွန်ငင်နဲ့ coffee ပဲမှာရှိတယ်လေသွားကြည့်ရအောင်အဲ့တော့ကျွန်တော်ပထမဆုံးဘယ်ကိုတောင်းမလဲဆိုတော့ edit ထဲကိုသွားပါမယ် edit ထဲကနေပြီးတော့မှဘယ်ကိုသွားမလဲ preferences ထဲကိုသွားပါမယ် preferences ထဲကနေပြီးတော့မှ interface ကိုသွားပါမယ် Okay အဲ့ဒါဆိုကျွန်တော်တို့ box လေးတစ်ခုကြာလာလိမ့်မယ်အဲ့တော့ဒီမှာဘာပါလဲဆိုတော့ color theme ဆိုပြီးတော့မှပါတယ်ကျွန်တော်တို့ဒီ color theme လေးတွေကိုကျွန်တော်တို့ကြိုက်လို့ချိန်လို့ရပါတော့ဒီ color လေးချိန်လိုက်တယ်ကျွန်တော်တို့ Photoshop လေးကအခုသူပြထားတဲ့ color လေးတိုင်းဖြစ်သွားတယ်ဒီ color လေးဆိုဒီ color ပေါ့နော်များသောအားဖြင့်ကတော့သူ auto default လေဒီ color လေးသုံးကြတာများတယ် Okay ပြီးတော့ဒီဘက်ကအဖြူ gray လေးပေါ့နော် Okay ပြီးတော့ဒီဘက်ကဆိုရင်တော့အဖြူဆွဆွပေါ့နော်ဒါကြီးကျတော့အရင်မျက်စိစူးတယ်ပေါ့နော် Okay ဒါလေးက normal ပဲဒါဆိုရင်ကျတော့လေဟိုစာသားလေးတွေအာယုံလိုက်ဆက်ရတယ်ပေါ့နော် Okay ဒါဆိုရင်ဒါလေးပြောင်းလာသိပြီဆိုတော့တဲ့ Okay highlight color လေးပြောပြပေးအောင်မယ် highlight color လေးဆိုတော့ဒီမှာ default ဒီအောင်လေး blue ဆိုရင်ကျွန်တော်တို့ဒီမှာ highlight ဒီနောက်ထပ်မှာပြတဲ့အရာလေးပေါ့နော်မဟုတ်ဘူးဆိုရင် normal default အတိုင်းဆိုရင်သူကဘယ်လိုဖြစ်မလဲမိကိုလေးဖြစ်နေလိမ့်မယ် Okay အဲ့ဒါတခုရှိတယ်အဲ့တော့ဘယ်မှာလဲ coffee နဲ့ဘယ်မှာလဲပမောခင်ဆိုတော့ဟုတ်ပါပြီကျွန်တော်ပြောပြပေးပါမယ် Okay ဒီ color theme ဒီအရောင်လေးတွေကိုကျွန်တော်တို့ဒါရိုးရိုးလေးသွားပြီး click တာပေါ့နော်အဲ့မှာ order လေးနဲ့ shift နဲ့ကင်ပြီးတော့ကျွန်တော်တို့ click လိုက်မယ်ဆိုရင်သူကဘာဖြစ်သွားမလဲဆိုတော့ကျွန်တော်တို့ပမောခင်လေးတွေဖြစ်သွားပါလိမ့်မယ် Okay တကယ်လို့ကိုယ်ပြန်ပြီးတော့မှမလို့ကျွန်တော်ဆိုရင်ဘာလုပ်ပေးလို့ရလဲဆိုတော့ကျွန်တော်တို့ဟုတ်ပြီနော်ဒါ control လေးနဲ့ကျွန်တော် click ပေးလိုက်တယ်အဲ့မှာ coffee လေးတွေပေါ်လာပါပြီ Okay control လေးဖိထားပြီးတော့မှ click နိုင်နေမယ်ဆိုရင်ကိုကပမောခင်မှာထားကျင်တာလားပမောခင်မှာအရောင်လေးရွေးပေးပေါ့နော်ဒီရောင်လေးထားမယ်ဒီရောင်လေးထားမယ် Okay ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ order key နှိပ်ပြီးတော့ chain control key နှိပ်ပြီး chain လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ coffee လေးပေါ်လိုက်ဒီရောင်လေးလားဒီရောင်လေးလား Okay ပုံမှန်တိုင်းပြန်ပြီးတော့မှထားကျင်တယ်ဆိုရင်ကျွန်တော်တို့ shift လေးနဲ့ order လေးနဲ့နှိပ်ပေးလိုက်ဒါဆိုရင်အဆင်ပြေသွားလိမ့်မယ် Okay အဲ့တော့ဒီနေ့တိထားတဲ့အကြောင်းအရာလေးတွေကကျွန်တော်တို့မတိလဲဘာမှတော့မဖြစ်ဘူးတိတယ်ဆိုပြောစရာကောင်းတယ်ကိုစမ်းပြီးလုပ်ကြည့်လို့ရတယ်ပေါ့နော် Okay အဲ့တော့ဒါပြီးသားရင် Okay ပေးလိုက်တော့မယ်နော်ကို coffee တောက်ချင်တယ်ဆိုရင် coffee ထားပမုံငင်စားချင်တယ်ဆိုပမုံငင်ထားပေါ့နော် Okay အဲ့တော့ဒီမှာငါပြောသေးလေးပေါ်နေ banana လေးပေါ်နေအဲ့တော့ဒီ banana လေးကိုမလို့ချင်တော့ဆိုဘလို့ပြန်ဖြောင်းမလဲဆိုတော့ခုနတိုင်းမှာ edit toolbar တွေကိုသွားပါ Okay ဟုတ်ပြီနော်သွားလိုက်ပေါ်လာတဲ့ box ထဲကနေပြီးတော့မှကျွန်တော်တို့ကဒီတစ်ခါဘာနဲ့ပြန်ထွက်မလဲဆိုတော့ control လေးနှိပ်ပြီးတော့တန်းပြန်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ move tool လေးဘာဖြစ်တခုခုသွားနှိပ်လိုက်တယ်ဆိုရင်ငါပြောသေးလေးပျောက်သွားပါပြီ Okay အဲ့တော့ဒီနေ့ပြောပြခဲ့တဲ့ Photoshop ထဲကငါပြောသေးရဲ့ပတ်မုံခင်ရဲ့နောက်တစ်ခုပါရှိမလဲ coffee လေးရဲ့အကြောင်းသိသွားပြီဆိုတော့အားလုံးပဲ thank you ပါအဲ့တော့ဟိုဘာနော် Photoshop နဲ့ပတ်သက်ပြီးတော့ဟိုအကြောင်းအရာတစ်ခုပတ်သက်ပြီးတော့အချက်လက်တစ်ခုနဲ့ပတ်သက်ပြီးတော့သိကျင်နေဆိုရင်ဟို comment ထဲမှာမေးခဲ့လို့ရပါတယ်ကျွန်တော်အတက်နိုင်လို့ကြိုးစားပြီးတော့မှဗီဒီယိုလေးတွေလောက်ပြီးတင်ပေးပါမယ်အားလုံးပဲ thank you ပါ